That's when you ran with it. Just a second in a job. I know. Second word. Okay. Okay. Yeah. ကျွန်တော်တို့ Green Hacker online training course လေးမှာ C Sharp Python Arduino Raspberry Pi web အစရှိတဲ့ programming ဘာသာရပ်မျိုးစုံသင်ကြားပေးနေပါတယ်ဒီ programming သင်တန်းတွေကိုသင်ယူဖို့အတွက်ဆိုလို့ရှိရင် facebook.com green hackers otc ဆိုပြီးတော့ဒီ address လေးရနေပြီးတော့ဝင်ရောက်ကြည့်ရှုနိုင်ပါတယ် messenger ကနေပြီးတော့ကျွန်တော်တို့ page messenger ကနေပြီးတော့လာဆက်သွယ်နိုင်ပါတယ်ကျွန်တော်တို့အနေနဲ့ဒီအခြေခံ programming တွေကိုသေးသေးကြကြနန theory ရော practical ရောရသွားအောင်သင်ကြားပေးပါမယ်ကျောင်းသားတွေအတွက်ဆိုလို့ရှိရင်လည်းကျောင်းသားတွေကိုစောင့်ပွင့်မှာလည်းအမှတ်ကောင်းအောင်စာတန်းတွေမှာလည်းအသုံးချနိုင်အောင်ဆရာဆရာမတွေကိုလည်းပြန်ရှင်းပြနိုင်အောင်နောက်ပြီးတော့ကျွန်တော်တို့ဒီဘဝမှာလည်းအသုံးတည့်အောင်လို့ကျွန်တော်တို့သင်ကြားစူးစမ်းပြီးတော့သင်ကြားပေးမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ